Lalu asal asal nasi sini ku asam tapi juga ku di natau nasi tunggu ni ka asam siap siap ni pun no. Tapi ayi bila ku cah bila dah jual ni dah ni jual soya ni ni dah sama yang kita cuba. Tapi tu ayi mah ni apa le sama kita dah anak sini ni kau natau nasi tunggu boleh no. Tapi ayi sama kita ini ku anak sini ku cah bila dah tu ni kau cuba tu ku jual orang tu nang ni. Aku soya no dah anak sini cah bila ni kau cuba ni lah bila dah jual ni apa. တော်တော့မြန်မာနိုင်ငံရဲ့ဆိုရကာကွယ်ရေးဝန်ကြီးဌာနအနေနဲ့ကလည်းဒီနှစ်နှစ်တာကာလအတွင်းမှာဆိုရင်ဟိုအစိုးရစဖွဲ့ပြီးနောက်ပိုင်းမှာဆိုတိုင်ရင်တပ်ဖွဲ့တွေကိုကျွန်တော်မြေပြင်မှာပြန်ကျဲနေတဲ့ဒါတိုင်ရင်တပ်ဖွဲ့တွေအများကြီးရှိတယ်အဲ့ဒါတွေကိုကျွန်တော်တို့ကာကွယ်ရေးအဖွဲ့တွေရှိတယ်အဲ့ကာကွယ်ရေးအဖွဲ့တွေကိုကျွန်တော်တို့ကစနစ်တကျစုစည်းနိုင်တယ်စုအဲ့ကာကွယ်ရေးအဖွဲ့တွေကိုစုစည်းလိုက်တာဆိုတိုင်ရင်ပေါင်းဆိုရင်ကျွန်တော်တို့ကအခု293ရင်းကိုဒါစုဖွဲ့နိုင်ခဲ့ပါတယ်ပြီးတော့68ရင်းကိုလည်းဒါကျွန်တော်တို့အခုစီစစ်ပြီးတော့စုဖွဲ့ပေးဖို့လုပ်နေပါတယ်အဲ့လိုပဲပကဖအဖွဲ့အစည်းတွေဆိုရင်လည်းဒါ250ကျော်ဖို့နော်250ကျော်ဖို့ဒါကျွန်တော်တို့ဒါစုဖွဲ့နိုင်ခဲ့တယ်ဒီနှစ်နှစ်ခွဲကြာကာလမှာပြီးတော့ဟုတ်ပြီသောနာပြောရဲအာနာရှင်မီဂုံ2023လို့ဖြစ်တော့တဲ့အထိဘယ်အကြောင်းအရာတွေဖြစ်လာပြီလဲဆိုတော့အဲ့လိုသနစ်တကျကျွန်တော်တို့စုဖွဲ့နိုင်ခဲ့တယ်စုဖွဲ့နိုင်ပြီးတော့တိုင်းရင်းသားမဟာမိတ်တွေနဲ့လည်းကျွန်တော်တို့ကမဟာပြူဟာကြကြအဲမဟာမိတ်ဆက်ဆံရေးကိုတည်ဆောက်ပြီးတော့ကျွန်တော်တို့မြန်မာတနိုင်ငံလုံးအနှံ့မှာကျွန်တော်တို့ဒါကွက်ပြင်းနေကွက်စိတ်ခင်းတာပေါ့နော်အဲ့လိုခင်းပြီးတော့တိုက်ခိုက်လာနိုင်တယ်တိုက်ခိုက်လာနိုင်တဲ့အခါမှာကျွန်တော်နေရာဒေသတော်တော်များများကိုကျွန်တော်တို့ကဒါစိုးမိုးနယ်မြေအဖြစ်ကိုဒါထိန်းချုပ်လာနိုင်နေတဲ့နေပြီဖြစ်တယ်ဥပမာဆိုရင်စကိုင်းချင်းကရင်နီကရင်မကွေးအတိုင်းအမြောက်ပိုင်းအဲ့ဒီဒေသတွေကိုကျွန်တော်တို့ကစိုးမိုးပြီးတော့အခုချိန်မှာဆိုရင်အုပ်ချုပ်ရေးညံနေရာတွေတော့ကျွန်တော်တို့ကထားပြီးတော့အကောင့်ထဲပေါ်နိုင်နေပြီဖြစ်တယ်အုပ်ချုပ်ရေးညံနေရာတွေကိုဆောင်ရွက်နိုင်နေပြီဖြစ်တယ်အဲ့လိုပဲတနင်္သာရီတို့မုံတို့ပဲခိုးတို့မကွေးတောင်ပိုင်းတို့ကိုလည်းဒါဒီမှာလည်းကျွန်တော်တို့စစ်စင်းနယ်မြေတိုးချဲ့ပြီးတော့အခုချိန်မှာဆိုထိန်းချုပ်နိုင်မှုကိုဒါအကျိုးသက်နိုင်နေပြီဖြစ်တယ်အဲ့လိုပါပဲကျွန်တော်တို့ဒီသူတို့ရအဓိကစီးပွားမြို့တော့ပြည်ရန်ကုန်တို့နေရာမျိုးမှာတော့ကျွန်တော်တို့ကတိုင်တပ်ဖွဲ့တွေငါပြည်သူ့ကာကွယ်ရေးအဖွဲ့တွေကိုဖွဲ့စည်းပြီးတော့ဒါတော်လိုင်းလုပ်ငန်းတွေကိုကျွန်တော်တို့ကဒါခက်စစ်စစ်ဆောင်ရွက်လာနိုင်နေပြီဖြစ်တယ်ပြီးတော့ဒီအင်တာနက်ခွဲကြောက်ကာလမှာဆိုပြောရမယ်ဆိုရင်စစ်ကောင်စီရဲ့အဓိကကုန်လေလမ်းကြောင်းတွေဖြစ်တဲ့ပြည်တော်စုလမ်းမကြီးတွေတော်တော်များများကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေမဟာမိတ်တော်တိုင်းအင်အားစုတွေကဒါထိန်းချုပ်လာနိုင်နေပြီဖြစ်တယ်ဆိုတော့ကျွန်တော်တို့ကခုခံတုံ့နှံစစ်ဗျူဟာကနေပြီးတော့အခုအချိန်မှာဆိုတော့ဒါထိုးစစ်ဗျူဟာကိုကြောင်းလဲတယ်ထိုးစစ်ဗျူဟာနေပြီးတော့ကွက်စိတ်နေတယ်ကွက်ပစ်ခင်းပြီးတော့စခန်းသိမ်းတိုက်ပွဲတွေကိုလည်းဒါကျွန်တော်တို့ကဒါအောင်အောင်မြင်မြင်နဲ့အများအများကိုဒါကျွန်တော်တို့ဆင်နွှဲနိုင်နေပြီဖြစ်တယ်ပြီးတော့တခါအရင်တော့လည်းမဟုတ်တော့ဘူးကျွန်တော်သိမ်းမဲ့သိမ်းတယ်သိမ်းပြီးတော့တခါစခန်းတွေကိုထိန်းနိုင်တယ်ထိန်းပြီးတော့အဲ့ထိန်းတဲ့စခန်းမှာပဲခံစစ်ဗျူဟာနဲ့သူတို့ရဲ့လေကြောင်းပစ်ကူတစ်ခုကိုပဲအဓိကထားတာကိုကျွန်တော်တို့အမှတ်ချွေချွေပြီးတော့တက်လာတဲ့လူတွေကိုဒါမဟာဗျူဟာကြကြကျွန်တော်တို့ရင်ဆိုင်တိုက်ခိုက်ပြီးတော့တုံ့ပြန်နိုင်နေပြီဖြစ်တယ်ဒီကျွန်တော်တို့အောင်မြင်မှုရတယ်ဆိုဟိုဘက်အကြမ်းဖက်စစ်ကောင်စီအနေနဲ့ကဘယ်လိုလဲဆိုတော့ကျွန်တော်တို့ကြည့်ဖို့လိုတယ်ဒါကကြာဒီအကြံဖက်စစ်ကောင်စီရဲ့အခြေအနေကိုပြန်ကြည့်မယ်ဆိုရင်ဒီနှစ်နှစ်ခွဲဒီနှစ်နှစ်ခွဲကာလတဲ့အတွင်းမှာဆိုရင်သူတို့မှာရှိတာချီလင်းချီမြန်တမပါမ922မရှိရတန်ရင်922ယင်းရှိရတန်ရင်မှာကဆိုတော့အဲ့ဒီမှာဆိုရင်အခုဆိုရင်စစ်ထွက်အင်အားဆိုရင်အများဆုံးတွက်မှသူတို့က9000လောက်ပဲရှိတော့တဲ့သဘောရှိတယ်9000လောက်ပဲရှိတော့တဲ့သဘောရှိတယ်ပြီးတော့ပညာသည်တပ်တွေပေါင်းတဲ့အခါမှာသူတို့ရဲ့အင်အားကသိန်းကနန်းလောက်ပဲရှိတော့တယ်။အင်အားပြုံးတိမှုကသူတို့ကတအားများလာပြီလို့သူတို့ကတော့ပြောလို့ရတယ်။သူကဒီနှစ်နှစ်ကျော်ကာလအတွင်းမှာမြေပြင်ရင်ဆိုင်တိုက်ပွဲတွေမှာကျွန်တော်တို့က3000ကျော်လောက်ကိုဒါမြေပြင်မှာခြေမုံတုတ်တင်နိုင်ခဲ့တာရှိတယ်။ပြီးတော့တခါသူတို့စီကစီဗန်စီမံချက်အရကျွန်တော်တို့ပြည်သူချင်းကိုခိုးလုံလာတဲ့အရေအတွက်က18000ကျော်လောက်ရှိတယ်။ပြီးတော့တခါဒီပြည်သူချင်းကိုခိုးလုံလာတာမဟုတ်ဘဲနဲ့တီရင်းမှာပဲလှည့်လည်ပြီးတော့ကျွန်တော်တို့ခေါ်တော့အုံးစီဗန်လို့ခေါ်တယ်အုံးစီဗန်လုံနေတဲ့ဥယျာဉ်ကလည်းပြည်သူ့ရင်ငွေကိုခေါ်လွန်လာတဲ့ဥယျာဉ်က3000လောက်ရှိတယ်3-4000လောက်ရှိတယ်လို့သိရတယ်။ဆိုတော့ဒီနှစ်ပိုင်းအတွက်မှာသူတို့ရဲ့အင်အားပြုံးတိမှုကကြာဆုံးတာရောစီဗန်လုတ်တာရောအုံးစီဗန်လုတ်တာရောရောပေါင်းလိုက်မယ်ဆိုရင်သိန်းကနန်းလောက်ကိုဒါရှိနေပြီဆိုတာလည်းဒါကျွန်တော်တို့ရဲ့အချက်အလက်တွေကဒါသိရှိရတယ်။ဒါတော့အင်အားပြုံးတိမှုအပိုင်းပေါ့နော်။ဟုတ်ပြီ။သူတို့ရဲ့မြင်းမြင်းတိုက်ပွဲတွေမှာသူကလုံးဝရင်ဆိုင်မတိုက်ခိုက်နိုင်တော့ဘူးရှုံးလာတာနဲ့အမျှဒါပြည်သူလူထုအားလုံးနဲ့သိပြီးသားပါစကြမှုတွေတန်ရင်မှုတွေတမမှုတွေအထိကိုဒါအမိတ်မနာခံဘူးဖက်ပြေးတဲ့လုပ်ငန်းတွေလုပ်ကြတယ်အစွတ်တန်ရင်မှုတွေတမမှုတွေဆိုရင်ဒါစစ်မတိုက်ချင်းမထောင်မဲ့အကြခံမဲ့ကွာသူကထောင်အကြခံတာတွေလည်းဒါတွင်တွင်ကြီးလုပ်နေတာတွေလည်းဒါ
ကျွန်တော်တို့ပြည်သူလူထုလည်းဒါအတိပဲဖြစ်တယ်ဒါဒီကနေ့ရဲ့လက်တွေ့အခြေအနေပဲပြီးတော့အကြမ်းဖက်စစ်ကောင်စီအနေနဲ့ကဟိုစစ်မျက်နှာကြီး၄ခုလုံးမှာရှုံးနိမ့်လာတိုင်းကိုမလုပ်လဲဆိုတဲ့ခါကျသူကိုယ်တိုင်ရွေးချယ်ခန့်ထားတဲ့လူတွေကိုဖြုတ်ထုတ်တတ်တယ်တွင်နေလှုပ်လာတယ်ဗိုလ်ချုပ်ကြီးဆိုလည်း၄ယောက်ဗိုလ်ချုပ်ကြီးမမောင်ကျော်တို့ဗိုလ်ချုပ်ကြီးစောထွတ်တို့အပါဝင်ဗိုလ်ချုပ်ကြီး၄ယောက်ဒုတိယဗိုလ်ချုပ်ကြီးဆိုလည်းဒုတိယဗိုလ်ချုပ်ကြီးခင်လှန်အပါဝင်ဗိုလ်ချုပ်ကြီးတွေပြီးတော့တိုင်းမှုတွေပြီးတော့တမလေးလေးသုံးသုံးတို့66ခုခုကိုကိုတို့တမမှုဒုတမမှုတွေကိုလည်းဒါသူတို့ကဖြုတ်ထုတ်တတ်နေတဲ့ဖန်ဆီးနိုင်တဲ့လုပ်တာကိုလည်းတွေ့ရတယ်။ပြီးတော့တခါပြီးခဲ့တဲ့ရက်ပိုင်းတုန်းကဆိုနယ်လုံးဝန်ကြီး6ယောက်ကိုလည်းဒါဖန်ဆီးတာတွေလဲလှဲ့တာတွေဒါလုပ်နေတာတွေတွေ့ရတယ်။ဒါတွေကဘာကိုပြနေလဲဆိုတဲ့ခါကျတော့တစ်ဖက်မှာကျွန်တော်တို့တော်လှန်ရေးအင်အားစုကနယ်မြေတွေစုံမနိုင်လာနိုင်နေတယ်။အုပ်ချုပ်ရေးညာနေရာကိုစနစ်တကျတည်ဆောက်လာနိုင်နေတဲ့အချိန်မှာသူတို့စီမှာအက်ကွဲကြောင်းကကြီးလာတယ်။အက်ကွဲကြောင်းကကြီးလာတဲ့အမြတ်ဒါဟိုတက်ပြိုကွဲဖို့ကိုဒါသွားနေပြီဆိုတဲ့အချက်တွေကိုဟိုဒါပြနေတယ်လေကြောင်းတိုက်ခိုက်မှုလက်နက်တွေနဲ့ပြောရမယ်ဆိုရင်2021အစပိုင်းမှာတော့သူတို့တိုက်ခိုက်တဲ့လက်နက်တွေအရာကျွန်တော်တို့သိသိရမိတဲ့လက်နက်တွေအရာကြည့်ရမယ်ဆိုရင်2010ထုတ်ပစ္စည်းတွေတော်တော်များများအသုံးပြုလာတွေ့ရ2010ထုတ်တဲ့ KMG ကြောက်တွေကိုအသုံးပြုလာတာတွေ့ရတယ်ဒါဒီ2023ခုနှစ်မှာကြတော့ဘာတွေတွေ့လာလဲဆိုတဲ့ခါကျ2023ခုနှစ်ထုတ်တဲ့ဖဲမီကြောက်တင်တဲ့ကိုဒါတိုက်ခိုက်လာရတယ်ဆိုတာကိုတွေ့ရတယ်ဆိုတော့အဲ့ဒါကဘာလဲဆိုတဲ့ခါကျသူတို့စီမှာလက်နက်ခဲမီကြောက်ရှားပါးပြတ်တောက်မှုစလာပြီဆိုတာကိုဒါပြနေလာပါဆိုတော့ကျွန်တော်တို့အနေနဲ့ကလည်းအဲ့ဒီသူတို့ရဲ့အားသာချက်ဖြစ်တဲ့လေကြောင်းတိုက်ခိုက်မှုတွေကိုပြည်သူလူထုကိုကာကွယ်နိုင်ဖို့တဲ့ပြည်သူလူထုကိုကျွန်တော်တို့ကနေလက်နှစ်သွဲနဲ့အသင်းဆောင်ရွက်နေတာရှိပါတယ်တပိုင်းကတော့ကျွန်တော်တို့ကဒီကျိုးတင်ကာကွယ်ရေးနီလန်းပေါ့နော်ကျိုးတင်ကာကွယ်ရေးနီလန်းနေအနေနဲ့ကိုကျွန်တော်တို့ကပြည်သူလေကြောင်းအန်နေနဲ့ပတ်သက်ပြီးတော့သင်တန်းပေးတဲ့ကိစ္စတွေနောက်ဘုံခိုခြင်းတွေတူးပေးတဲ့ကိစ္စတွေနောက်ကျွန်တော်တို့လေကြောင်းစကောက်ပေါ့လေကြောင်းတွေဘယ်နေရာနေဘယ်လိုတက်လိုက်ဘယ်လိုသွားမယ်ဘယ်လိုဖြစ်နိုင်လဲဆိုတော့စကောက်တွေအချင်းချင်းသတင်းပေးချိတ်ဆက်ပြီးတော့သတင်းပေးတဲ့လုပ်ငန်းတွေဒီလိုကျွန်တော်တို့အဲ့လိုလုပ်တာရှိတယ်အဲ့လိုပဲဘင်းကွင်းတွေကိုကျွန်တော်တို့တိုက်ခိုက်တဲ့လုပ်ငန်းတွေပြီးတော့တော့တခါကျွန်တော်တို့ကဒီစီကိုတောင်တွေကိုလင်းစီကိုတောင်တွေကိုဒါတိုက်ခတ်တဲ့လုပ်ငန်းတွေကိုလည်းလုပ်နေပါတယ်။အဲ့လိုပဲတစ်ဖက်မှာလည်းကျွန်တော်တို့ကဒီစစ်ကောင်စီရဲ့သောတာပြောတဲ့ခဲမီတော့ထုံနိုင်မဲ့ကုန်ကျန်းပစ္စည်းကိုဟိုကုန်ကျန်းပစ္စည်းဖြတ်တောက်ရေးလုပ်ငန်းစဉ်နောက်စီလင်းစီဖြတ်တောက်ရေးလုပ်ငန်းစဉ်တွေကိုလည်းနိုင်ငံတကာတန်တမာနီးလန်းနေလိုက်တာကျွန်တော်တို့ဆောင်ရွက်နေတာရှိပါတယ်။အဲ့လိုပဲလက်နက်ခဲမီတော့တဲ့ဝယ်နိုင်မှုအတွက်ကိုဒေါ်လာအဲ့ဒါကြောင့်ကျွန်တော်တို့ကဖက်စစ်အဝင်ငွေအမြင့်ဖြတ်ရေးစီမံချက်ကိုချပြီးတော့ဒေါ်လာငွေကိုကျွန်တော်တို့စစ်ကောင်စီမှာဒေါ်လာဝင်ငွေနဲ့အောင်ဆိုပြီးတော့စီမံကြက်ချပြီးတော့လဲဒါကျွန်တော်တို့လုပ်နေတာရှိပါတယ်အဲ့လိုပါပဲအခုနောက်ပိုင်းဆိုရင်ကျွန်တော်တို့ကလေရင်ပြည့်လက်နက်ကြီးတွေပေါ့နော် anti aircraft gun တွေကိုလဲအချို့နေရာဒေသတွေမှာဟိုနေရာဒေသအလိုက်မဟာဗျူဟာကျပြီးတော့ကျကျနဲ့ကျွန်တော်တို့ပြန်ပြီးတော့ဒါချထားပေးနိုင်နေပါပြီဒီဘက်မှာဆိုရင်တော့အဲ့လိုဆိုရင်ကျွန်တော်တို့ဘာမှမလုတ်တက်တဲ့ဘွားကနေပြီးတော့အခုချိန်မှာဆိုရင်ကျွန်တော်တို့ကဒါလက်နက်ငယ်လေးနောက်ကျွန်တော်တို့ဒီဥသားတွေစက်တနက်လို့လက်နက်မျိုးတွေကျွန်တော်တို့ထုတ်လာနိုင်နေပြီနောက်40မမ60မမ80မမလက်နက်ကြီးတွေလည်းဒါကျွန်တော်တို့ထုတ်လာနိုင်နေပါပြီပြီးတော့ drone ဆိုလည်း drone ပညာကိုတစ်ဆင့်နှစ်တင်ပြီးတော့ကျွန်တော်တို့ဒါလေကြောင်းတိုက်ခိုက်မှုတွေကိုလည်းဒါကောင်းကောင်းကြီးဒါကျွန်တော်တို့ဒါစုံမတိုက်ခိုက်နိုင်နေပါပြီပြောချင်တာကတော့ပြည်တွင်းအားနဲ့ပဲကျွန်တော်တို့အခုချိန်မှာလုတ်ကန်ဆောင်ရတိုက်ပွဲတွေပေါ်ဆောင်နေတယ်အဲ့လိုအဓိကပေါ်ဆောင်နေတာဖြစ်တယ်လို့ဒီဘာနဲ့ပတ်သက်တဲ့ကိစ္စရက်တွေမှာလည်းဒါနိုင်ငံတကာဆက်ဆံရေးတာဝန်ဆက်သွယ်ရေးအရာကိုဆောင်ရွက်နေတဲ့ကိစ္စလေးတွေရှိပါတယ်ဗျ။တိုက်ပွဲဆက်မှာကျွန်တော်တို့ကဟိုတူမီနဲ့မှတိုက်ခဲ့ရတယ်။အဲ့ဒီကတစ်စက်ဒီ drone ပညာတွေကိုလေ့လာကြတယ်။ drone ပညာလေ့လာပြီးအစင်းမြင့်ပြီးတော့အခုချိန်မှာဆိုဒါတိုက်ခိုက်နိုင်နေပါပြီ။ဆိုတော့ကျွန်တော်တို့ဝန်ကြီးဌာနအနေနဲ့ကလည်းတနိုင်ငံလုံးအနှံ့မှာ drone တပ်ဖွဲ့တွေထူထောင်တိုင်းတပ်ဖွဲ့တွေက drone တပ်ဖွဲ့တွေထူထောင်သလို drone တွေကိုလည်းဖြန့်ဝေပြီးတော့မဟာမိတ်တော်လိုင်းအင်အားစုတွေနဲ့သူတို့ပူးပေါင်းပြီးတော့တိုက်ခိုက်တယ်အဲ့လိုပဲဒေသခံ drone တပ်ဖွဲ့တိုင်းတပ်ဖွဲ့တွေကိုလည်းလိုအပ်တဲ့ကူညီထောက်ပံ့မှုတွေနဲ့လည်းကျွန်တော်တို့လုပ်ပူးပေါင်းပြီးတော့လုပ်ငန်းဆောင်ရွက်ပေးနေတာရှိပါတယ်ဆိုတော့ဒီ drone တပ်ဖွဲ့တိုက်ခိုက်မှုကလည်းအင်မတန်ကိုထိရောက်လာတဲ့အတွက်ကျွန်တော်တို့ကလည်းရှေ့လျှောက်ပြီးတော့လည်းဒီ drone တပ်ဖွဲ့တိုင်းတပ်ဖွဲ့တွေကိုထောက်ပံ့တာတွေဒီပညာဖြန့်ဝေပေးတဲ့အပိုင်းတွေသူကအများကြီးပို့ပြီးတော့လှုပ်သွားဖို့ရှိပါတယ် drone တိုက်ခိုက်မှုတွေကလည်းအများကြီးထပ်ပြီးတော့လာဖို့ရှိပါတယ်ဆိုတော့ဒီအခုအချိန်မှာဆိုရင်ပြည်သူအချမ်းဖက်စစ်ကောင်စီနဲ့အပေါင်းပါတဲ့အတွက်ကလေဘယ်နေရာမှာမှလုံခြုံမှုမရှိစေရဆိုတဲ့စိတ်ခံစားချက်မျိုးကဒီဒုံတက်ခိုင်းမှုကနေပြီးတော့ဒါ
ပေးနေတယ်ဆိုလို့လေဒါတဆင့်စကားတဆင့်တာသိရပါတယ်အဲကြောင့်ကျွန်တော်တို့ကမီးပညာထပ်ပြီးတော့မြင့်တဲ့ drone တိုက်ခိုက်မှုမျိုးတွေအများကြီးလည်းထပ်ပြီးတော့လုပ်ဖို့ရှိပါတယ်ဗျဆိုရတဲ့အနေနဲ့ဘယ်တရင်ဘယ်တော်လိုင်းအားစုကိုမှကွဲပြားလို့လည်းမရှိပါဘူးကျွန်တော်တို့ရဲ့ဘုံရီမှန်းချက်ကဒီဆရာနာရှင်ကိုအမြဲတချင်မှုရင်းမှာအားလုံးပါဝင်နိုင်တဲ့မူဝါဒကိုချမှတ်ပြီးတော့ဒါစည်းရုံးပြီးတော့ဆောင်ရွက်ပြီးတော့သွားလာနေတာရှိပါတယ်ဒါပေမဲ့အဲ့ဒီထက်မှာတချို့ကလေးအနေနဲ့ကသူတို့ဒေသန္တရအခြေအနေအရရောသူတို့ရဲ့နောက်ခံသမိုင်းတောင်အရရောသူတို့ရဲ့ပူပေါင်းပါဝင်ဝင်ဆောင်ရွက်လူစိအရရောဟိုဘောပေါ်မူတည်ပြီးတော့မှသူတို့ဟာသူတို့တီးတတ်ရက်တည်ပြီးတော့နေရဆိုပေမဲ့လည်းဆရာနာရှင်ကိုတိုက်ခိုက်တဲ့နေရာမှာတော့ပူပေါင်းပြီးတော့မဟာဗျူဟာကြာကြာတိုက်ခိုက်နေတာပါနစတဲ့အစမှာကျွန်တော်တို့ကလို့ရင်မကြီးနဲ့တိုက်ခိုက်ရတဲ့လူတွေလေလိုင်းဘောကအစိုးရလို့အပြောခံရတဲ့ NUG ဟုတ်တယ်နော်မင်းတို့ PDF ကလေလိုင်းဘောက PDF ပါလို့အပြောခံခဲ့ရတဲ့ PDF ကအခုချိန်မှာမြေပြင်ကဝင်တက်ပြီးတော့ဆုံးမိုးပြီးတော့ဆုံးမိုးနေနေတယ်စနစ်တကျထိန်းချုပ်လာနိုင်နေတယ်နော်ပြီးတော့တနိုင်ငံလုံးကိုထိန်းချုပ်ထားပါတယ်ဆိုတော့သူတို့ကနေပြည်တော်နေရာမျိုးမှာရုံးတဲ့အိမ်ကိုလွတ်လွတ်လပ်လပ်အဆောက်အအုံမပါဘဲနဲ့မသွားရတဲ့အခြေအနေလေးဆိုတော့ဒီအခြေအနေလေးကဒါ2023ကဆရာနာရှင်ပြုတ်ကြမဲ့အဆုံးအဖြတ်တစ်ခုဆရာနာရှင်အဆုံးတတ်ဖို့အတွက်ကိုဒါအဆုံးအဖြတ်တစ်ခုကိုရောက်နေလဲဆိုတာဒါဘယ်သူမှမငြင်းနိုင်ပါဘူးသူတို့ကျွန်တော်တို့အခုချိန်မှာ6လရှိပြီနောက်မှလည်းကျွန်တော်တို့နောက်ပိုင်းလတွေမှာလည်းနောက်မဟာဗျူဟာကြကြထပ်ပြီးတော့နောက်ဆုံးအန်တီမတ်ရီမန်းချက်ဖြစ်တဲ့ဆရာနာရှင်ကိုဒီကုန်းချုပ်နိုင်ပေးနိုင်ဖို့နော်အဆုံးလုံးဝတတ်ပေးနိုင်ဖို့အတွက်ကိုလည်းဆက်ပြီးတော့တဆင်ချင်းပြည်သူလူထုရဲ့ပူပေါင်းအားနဲ့သွားဖို့ရှိတယ်လို့ပြောကြတယ်မှာ2023ခုနှစ်မှာဆိုရင်ဒါဆရာနာရှင်ရဲ့ဒါအဆုံးသတ်ဖြစ်ဖို့ဒါအဆုံးဖြတ်နှစ်ပေါ့နော်ဆိုတော့အဲ့အဆုံးဖြတ်နှစ်ဖို့နှစ်အတွက်ကိုကျွန်တော်ပြည်သူလူထုတွေရဲ့အဲဒီပြည်သူ့ကာကွယ်ရေးတပ်မတော်သားတွေရဲ့တိုင်းဒေသမှာမိတ်အဖွဲ့တွေအားလုံးကပေါင်းပြီးတော့ကြိုးစားလာခဲ့ကြအခုအချိန်မှာဆိုရင်တော့ဒါတိတဲ့အတိုင်းပါပဲဆရာနာရှင်အနေနဲ့ကဒါဟိုပြေးစရာမြေမရှိတဲ့အနေဒါနေပြီးတော့အစိုးရရန်ကုန်အစိုးရမန္တလေးအစိုးရလို့ပြောလို့ရလောက်တဲ့အခြေအနေတွေဖြစ်နေပါဘူးဒါကျွန်တော်တို့ပြည်သူလူထုတရားလုံးရတာစုပေါင်းအားကြောင့်ဝိုင်းဝန်းထောက်ကူမှုကြောင့်မလားဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့ရဲ့အန်တီမတ်ရည်မှန်းချက်ဖြစ်တဲ့ဆရာနာရှင်လုံးဝအဆုံးသတ်ချေမုန်းနိုင်မှုအတွက်ဆိုဆက်ပြီးတော့နည်းနည်းလေးအားစိုက်ပေးဖို့လိုပါတယ်ဆက်ပြီးတော့သွားဖို့ခရီးအနည်းငယ်ကြံသေးတယ်ဆိုတာလည်းထားလောင်းတင်ပြခြင်းပါအဲ့ကြောင့်ပြည်သူလူထုအနေနဲ့ဆရာနာရှင်လုံးဝအမြင့်ပြတ်ချေမုန်းနိုင်မှုအတွက်ကိုပို့ပြီးတော့အားစိုက်ပေးကြပါပို့ပြီးတော့ဝိုင်းဝန်းကူညီပေးကြပါလို့ပြောခြင်းပါတယ်